ပါပါသားတို့သမီးတို့ရေ။မင်္ဂလာပါ။ဒီနေ့သမီးတို့သားတို့ဒီချယ်ပို့ချမဲ့သင်ခန်းစာကတော့ဒသမရန်ဇီဝဗေဒဘာသာရဲ့အဲထဲမှပါတဲ့ chapter 6 nutrition အခန်းလေးက animal nutrition လို့ခေါ်တဲ့သတ္တဝါတွေရဲ့အာဟာရပြုခြင်းနဲ့ပတ်သက်ပြီးတော့သမီးတို့သားတို့ဒီနေ့ပြောပြမှာဖြစ်တယ်။အဲ့တော့ ဒီ animal nutrition ကိုမပေါ့ချခင်မှာသမီးတို့သားတို့ကိုဒီချယ်ပြောချင်တာက cell တစ်ခုတည်းရှိတဲ့သရဝါလေးတွေကိုဒီချယ်တို့ကိုရင်းနှုံးအောင်သင်ခဲ့ပါဗါတယ်။သမီးတို့မှတ်မိပါသလားသရဝါလေးရဲ့နာမည်ကဘာလဲသိရင်ပြောပြပါ။အမီဘာပါဆရာမဟုတ်တယ်ကိုရင်းနှုံးအောင်အမီဘာဆိုတဲ့ cell တစ်ခုတည်းရှိတဲ့သရဝါလေးကိုသင်တယ်အခုဒီချယ်ကတော့အခု chapter 6ဒသမရန်ဇီဝဗေဒဘာသာရပ်မှာ animal nutrition အခန်းလေးက ဆဲတခုတည်းရ um ှိတဲ okay, so Again, ့သတ္တဝါဖ um, ouais ြစ်တဲ့ Paramecium လေးတွေရဲ့ feeding methods အစားအစားတဲ့နိလမ်းလေးကြောင်းသမီးတို့သားတို့ကိုပြောပြမှာဖြစ်တယ်။အဲ့တော့ feeding methods in pr a protozoan Paramecium one of the most specialized protozoan has various organs to perform particular by the process Paramecium ဆိ uh ုတဲ့သတ္တဝါလေးတွေဟာ most specialized protozoan အလွန်ထူးကဲတဲ့ဆဲတခုတည်းရှိတဲ့ protozoan အုပ်စုဝင်လေးဖြစ်ပြီးတော့ သူတို့ဟာ vital processes လို့ခေါ်တဲ့သူတို့ရဲ့အရေးကြီးတဲ့အသက်ရှင်တဲ့လုပ်ငန်းစဉ်တွေကိုလုပ်ဖို့အတွက်သူတို့မှာ various organs လို့ခေါ်တဲ့အင်္ဂါနုတ်အင်္ဂါငယ်လေးတွေအမျိုးမျိုးသလို့ပါရှိတယ်။ In this organism feeding is more organized than in amoeba. အဲ့ဒီအခုပြောတဲ့ paramecium ဆိုတဲ့သတ္တဝါလေးတွေဟာသမီးတို့သားတို့သင်ခဲ့တဲ့၉တန်းကသင်ခဲ့တဲ့ amoeba ဆိုတဲ့သတ္တဝါလေးတွေထက်အစာစားတဲ့အခါမှာပိုပြီးတော့ organized စုစုစီးစီးနဲ့ရှိတာကိုတွေ့ရှိရမှာဖြစ်တယ်။ ဒီချေကတပီတို့သားတို့ကိုဒီ paramecium ဆိုတဲ့အကောင်လေးတွေကဘယ်လိုအဆင့်ဆင့်အစာစားသလဲဆိုတာကိုဆက်ပြီးတော့ရှင်းပြပါမယ်။ Paramecium, Filon bacteria, small protozoans, algae and yeast. Paramecium ဆိုတဲ့သတ္တဝါလေးတွေဟာ bacteria တွေ၊သူ့ထက်သေးတဲ့ protozoans တွေ၊ algae လို့ခေါ်တဲ့ရေညှိတွေ၊ yeast လို့ခေါ်တဲ့တစည်းမှုတွေကိုသူတို့စားတယ်။ Cilia in the oral groove be constantly and drive a current of water. containing food towards the cytostome cell mouth or a group ပါးစပ်ရဲ့ပျော့ချောင်းထဲမှာရှိတဲ့ cilia လို့ခေါ်တဲ့မြှင်မွားလေးတွေကနေပြီးတော့မြှင်မွားဆိုတာအမွှေးနူပြားလေးတွေအမွှေးနူလေးတွေအဲ့ဒီအမွှေးနူလေးတွေကဝင်လာတဲ့အစာတွေကို current of water containing the food အစာပါတဲ့ရေစီးကြောင်းလေးအဖြစ်နဲ့ cytostome လို့ခေါ်တဲ့ cell mouth ဆဲပစက်ထဲကိုပို့ပေးတယ် which open into the short cytopharynx gullet andy in the endoplasm အဲ့ဒီဆဲပါဇက်တဲကိုရောက်လာတဲ့အစာပါတဲ့ရေစီးကြောင်းလေးကအဲ့ဒီဆဲပါဇက်ကမှတက်စီစိုက်တိုဖရန့်စ်လို့ခေါ်တဲ့တူသောဆဲလ်လေချောင်းစီကိုဆက်ပြီးတော့ပို့ဆောင်ပေးတယ်။ Two bands of penniculus few cilia gather the food at the posterior end of their cytopharynx in the vacuole of water. စီလီယာလို့ခေါ်တဲ့အမွှေးနုလေးတွေပေါင်းထားတဲ့ပန်နီကူလပ်စ်လို့ခေါ်တဲ့အမွှေးနုချက်ပြားကလေးတွေကအစာတွေကို အဲ့ဒီ사이드အော်ဖာရင့်လို့ခေါ်တဲ့ဆဲလ်လေကြောင်းရဲ့ posterior end အနောက်ဘက်မှာစုပြီးတော့ vacuole of water လို့ခေါ်တဲ့ဆဲရေကွက်ကလေးတွေအဖြစ်နဲ့စုစည်းပေးထားတယ်။ The vacuole consists of and begins to move in the endoplasm as a food vacuole. အဲ့ဒီဆဲရေကွက်အဲထဲမှာအစာတွေမြားလာတဲ့အချိန်မှာအဲ့ဒီဆဲရေကွက်ကလေးက consists of မြှင့်လိုက်ပြီးတော့မှ begins to move in the endoplasm lo kho de cell အတွင်းပိုင်းထဲမှာ food vacuole လို့ခေါ်တဲ့အစာဆဲရေကွက်ကလေးတွေအဖြစ်နေသူကဆက်ပြီးတော့စပြီးတော့ရွှေ့ရှားတော့တယ် then another vacuole found in its place အဲ့ဒါဆိုရင်အခုနဖြတ်ထွက်သွားတဲ့ပြတ်ထွက်သွားတဲ့ဆဲရေကွက်နေရာမှာနောက်ထပ်ဆဲရေကွက်ကလေးအသစ်တွေလည်းထပ်ပြီးတော့ဖြစ်ပေါ်လာပါတယ် streaming movement of the endoplasm carries a vacuole in the definite route endoblasel လို့ခေါ်တဲ့ cell အတွင်းပိုင်းထဲမှာအခုနောက်အစာတွေပါတဲ့ vacuole ဆဲရေခွက်ကလေးတွေဟာ definite root တိကျတဲ့လမ်းကြောင်းတိုင်းစပြီးတော့ရွှေ့ရှားပါပီ first posteriorly ပထမနောက်ဘက်ကိုရွှေ့တယ် then forward ပြီးရင်ရှေ့ကိုသွားတယ် f orally ပြီးရင်ဒဇက်ရဲ့စန့်ကျင်ဘက်နေရာကိုသွားပြီးတော့မှ again posteriorly လို့ခေါ်တဲ့အနောက်ဘက်ကိုတဖန်ပြန်ရောက်ပြီးတော့ to reach cellular inus near the oral group lo kho de ba sat myaw na ma shi ni de cells o box si wo to reach yauk si twa ba de a lo ne asa sae yai kwe kle taphie phie ne ywe sha twa de pong tanan go tami lo taro go di che byo pya chin phit de the food is digested by the action of the enzyme secreted by the endoplasin endoplasin ga ni secreted sit thout lite enzyme lo kho de asa che yai de ye လှုပ်ရှားမှုတွေနဲ့ဝင်လာတဲ့အစာတွေကို digest ခြေပေးတယ်။ပြီးရအ ബ് ဆော့ဘ်ဘိုင်းသဲ surrounding protoplasm လို့ခေါ်တဲ့သက်ရှိဆဲလ်တွေကနေပြီးတော့စုပ်ယူထားပြီးတော့ to be stored or use for vital activities and growth လို့ခေါ်တဲ့ကြီးထွားခြင်းနေသက်ရှိမှုအတွက်လှုပ်ရှားမှုတွေကိုလှုပ်ဖို့အတွက်သိမ်းဆည်းထားမယ်ဓမ္မမဟုတ်ရင်အဲ့ဒီအစာတွေကိုအသုံးပြုခဲ့မယ်။ Indigestible residue in the vacuole are digested as the cell inus တကယ်လို့ အဲဒီဆေးရွက်ကျွတ်ထဲမှာ indigestible residue မချေဖြက်နိုင်တဲ့အစာအကျွင်းကြန်တွေရှိခဲ့မယ်ဆိုရင်တော့ cells o ဘောက်ကမှတဆင် ingested စွန့်ထုတ်ပစ်ခြင်းကိုပြုလုပ်ပါတယ်။အခုဒီချက်ပြောခဲ့တဲ့အကြောင်းအရာတွေကတော့ paramecium ဆိုတဲ့ဆဲတခုထဲရှိတဲ့သတ္တဝါလေးတွေအစာတွေကိုဘယ်လိုစားလဲဘယ်လိုဆုပ်သလဲဘယ်လိုအတုံးချသလဲဘယ်လိုစွန့်ထုတ်သလဲဆိုတာကိုသမီးတို့သားတို့ကိုပို့ချခြင်းဖြစ်ပါတယ်။ ဆက်ပြီးတော့ဒီချယ်သမီးတို့သားတို့ကိုပြောပြချင်တာကတော့တီချယ်တို့နေ့စဉ်စားတဲ့အစာစာ diet နဲ့ပတ်သက်ပြီးတော့ပြောပြချင်တယ် diet is a food we eat every day တို့နေ့စဉ်နေ့စဉ်စားတဲ့အစာစာတွေကို diet လို့ခေါ်တယ် a diet is balance when all the different group of food are eaten in the right proportion and in sufficient quantities to maintain a healthy life healthy life ကျန်းမာတဲ့ဘဝတစ်ခုကို maintain ထိန်းသိမ်းနိုင်ဖို့အတွက်က right proportion မန်ကန်တဲ့အချိုးအစားရိ sufficiency quantity လုံလောက်တဲ့ပမာဏရိနဲ့ different group of food တို့ရိအစာအုပ်စုအမျိုးမျိုးကိုစားခြင်းကိုဒါရနေရှင်စားတဲ့အစာစာရိ balance ဖြစ်တဲ့ညီညွတ်မျှတတဲ့လို့ပြောလို့ရပါတယ်။အဲ့တော့ညီညွတ်မျှတတဲ့နေရှင်စားတဲ့အစာစာစားခြင်းနဲ့ဆိုရင်အစာအုပ်စုအမျိုးမျိုးကိုမန်ကန်တဲ့အချိုးအစားနဲ့ right proportion နဲ့စားရမယ်။လုံလောက်တဲ့ပမာဏ sufficiency quantity ဖြစ်အောင်စားပေးရမယ်။ တို့ချေလို့နေစင်စားတဲ့အစာအစာတွေမှာဗားရီပါတယ်လေဗားရီကိုမဖြစ်မနေစားပေးရမလဲဆိုတော့ကာဘိုဟိုက်ဒရိတ်တွေဖက်စ်တွေကိုပါအောင်စားရမယ်ပရိုတင်းတွေကိုစားပေးရမယ်ဗီတာမင်တွေကိုစားပေးရမယ်မီနရယ်စ်တွေကိုစားပေးရမယ်ဝါတာရေကိုလည်းတောက်ပေးရမယ်ဖိုက်ဘာစ်လို့ခေါ်တဲ့အမြင့်ပါတဲ့အစာအစာတွေလည်းစားပေးရမယ်ဟုတ်ပြီဒီအစာအုပ်စုတွေကိုဘာကြောင့်စားရတာလဲမဖြစ်မနေဘာလို့စားရတာလဲဆိုတာကိုတမီးတို့သားတို့ဆက်ပြီးတော့ဆရာမရှင်းပြမယ်ကာဘိုဟိုက်ဒရိတ် and fat supply the energy needed for living organism တသရှိတွေဟာ needs to low at the energy စွမ်းအင်တွေရဖို့အတွက်စွမ်းအင်တွေကို supply ဖြည့်ဆည်းထောက်ပံ့နိုင်ဖို့အတွက် carbohydrates လို့ခေါ်တဲ့ကြာတက်ပေါင်းတွေ fats လို့ခေါ်တဲ့အဆီတွေကိုနေ့စဉ်စားတဲ့အစာစားတွေမှာထည့်သွင်းပြီးတော့စားသုံးပြေးရမှာဖြစ်တယ်ဆက်လက်ပြီးတော့ဒီချယ်တွေကနေ့စဉ်စားတဲ့အစာစားတွေထဲမှာ proteins လို့ခေါ်တဲ့အသားတက်လဲပေါင်စားရမြေ protein supply the amino acid necessary to synthesize new protein needed for metabolism growth and repair metabolism ဇီဝရုပ်ဖြစ်ပြက်ခြင်း growth ကြီးထွားခြင်း repair အစ်စ်ပြန်လေပြုလုပ်ခြင်းတွေကိုပြုလုပ်နိုင်ဖို့အတွက် ਲੋ အပ်သော new proteins လို့ခေါ်တဲ့ protein အစ်စ်တွေကို synthesize ဖွဲ့စည်းနိုင်ရန် ਲੋ အပ်ပါတဲ့ amino acids တွေကိုထောက်ပံ့ဖြည့်စည်းနိုင်ရန်အတွက်တို့နေရှင်စားတဲ့အစာစာတွေထဲမှာ proteins လို့ခေါ်တဲ့အာဓာတ်တွေကိုပေါအောင်ဆောက်သုံးပေးရမှာဖြစ်တယ် ဆက်ပြ ai, ီ ma, း டி ချယ် ரோ နေစင်ဆားတဲ့အစာစာရည်ထဲမှာဗီတာမင်စီကိုလည်းပေါအောင်စားရမယ်ဗီတာမင်ဆာဖ်အက်စ်ကိုအင်ဇိုင်း which anyver enzyme to regulate changes inside the cell ဗီတာမင်စီဟာကိုအင်ဇိုင်းလေဖြစ်ဆောင်ရွက်ပြီးတဲ့အခါမှာ inside the cell ဆ se ဲအတွင်းမှာရှိတဲ့ပြောင်းလဲမှ ma, ero, ha, ုတွေကို regulate ထိန်းညှိပေးနိုင်တဲ့အတွက်နေစင်ဆားတဲ့အစာစာရည်ထဲမှာ டி ချယ် ரோ ကဗီတာမင်စီကိုပေါအောင်စားသုံးပေးရတာဖြစ်တယ် ဆက်ပြီးတော့ဒီချယ်တို့နေ့စဉ်စားတဲ့အစာစာတွေထဲမှာ minerals လို့ခေါ်တဲ့ဓာတ်တွေကိုလဲစားတဲ့တည်းတည်းလဲပါအောင်စားပေးရတယ် minerals regulate metabolic reaction to form certain body substances ခန္ဓာကိုယ်အတွက်အရာဝတ္ထုပစ္စည်းအချို့ကိုဖွဲ့စည်းနိုင်ဖို့အတွက် metabolic reaction လို့ခေါ်တဲ့ဇီဝကံမဗေဒဆိုင်ရာ reaction ဓာတ်ပြုခြင်းတွေကို regulate ထိန်းညိနိုင်ဖို့အတွက် minerals တွေကိုဒီချယ်တို့နေ့စဉ်စားတဲ့အစာစာတွေထဲမှာထည့်သွင်းပြီးတော့စားသုံးပေးရပါတယ် တခါ၄င်းစင်စားတဲ့အစာစာရည်ထဲမှာ water လို့ခေါ်တဲ့ရေကိုလည်းပုံမှန်တောက်သုံးပေးရပါမယ် water form part of the living protoplasme as a solvent in which chemical reaction can take place and take part in transports material ရေဟာ living protoplasm လို့ခေါ်တဲ့သက်ရှိတွေရဲ့သက်ရှိဆဲတွေကိုဖွဲ့စည်းပေးနိုင်တဲ့ ဒါအပြင်ရေဟာ solvent ဖြေရည်တွေအဖြစ်နဲ့ chemical reaction လို့ခေါ်တဲ့ခန္ဓာကိုယ်ထဲမှာဓာတုဓာဂျူးကြီးတွေကိုလည်းသူက take place ဆောင်ရွက်ပေးနိုင်သလိုအဲ့ဒီရေတွေဟာခန္ဓာကိုယ်ထဲမှာအရာဝတ္ထုပစ္စည်းတွေကို transport of materials တွေကိုသယ်ဆောင်တဲ့အခါမှာလည်းရေဟာအသုံးဝင်တဲ့အတွက်တီချဲရုံးနေစဉ်စားတဲ့အစာစားတွေထဲမှာရေကိုလည်းထည့်သွင်းပြီးတော့တောက်ပေးရပါမယ်။တက္ခားနေစဉ်စားတဲ့အစာစားတွေမှာ fibers လို့ခေါ်တဲ့ အမြင့်တတ်ပါတဲ့အစာအစာတွေကိုလည်းသတိတို့သားတို့စားသုံးမိရမယ်။ Fiber adds richness for the body ။အမြင့်တတ်တွေကခန္ဓာကိုယ်အတွက်လိုအပ်တဲ့ richness လို့ခေါ်တဲ့အစာချမ်းနေဖြစ်ဆောင်ရွက်ပေးနိုင်တာဖြစ်တဲ့အတွက်နေ့စဉ်စားတဲ့အစာအစာတွေမှာအဲ့ဒီ fibers တွေကိုလည်းမရှိမဖြစ်မပါမဖြစ်ပေါအောင်စားသုံးမိရမယ်။တကယ်လို့စားလိုက်တဲ့နေ့စဉ်စားတဲ့အစာအစာ diet ထဲမှာ is not balance ညီညွတ်မျှတာတဲ့အစာမဟုတ်ဘူးဆိုရင်ဘာတွေဖြစ်နိုင်လဲ။ ဖြစ်နိုင်တဲ့အဓိကအကြောင်းရင် ल ल းနှစ်ခုရှိတယ်။နံပါတ်၁က obesity အဝလွန်ခြင်းနဲ့နံပါတ်၂က constipation လို့ခေါ်တဲ့ဝမ်းချုပ်ခြင်းကိုဖြစ်စေတယ်။ Obesity is a result excess food. အစားတဲ့အစာအစာတွေကိုလိုတာထက်ပိုပြီးတော့စားရင်ဗိုက်ရက်ရလေ။ Obesity အဝလွန်ခြင်းနေဖြစ်မယ်။ Is a result is sufficiency fiber in the diet. တို့နေ့စဉ်စားတဲ့အစာအစာတွေထဲမှာ insufficiency fiber အမြင်နေပါတဲ့အစာအစာတွေကို လုံးလုံးလောက်လောက်မစားသုံးတဲ့အခါမှာ constipation လို့ခေါ်တဲ့ဝမ်းချုပ်ခြင်းနေဖြစ်တာ哦လေတွေ့ရပါမယ်ဆက်လက်ပြီးတော့တမီးတို့သားတို့ဒီချက်ပြောပြမယ့်အကြောင်းအရာကတော့ digestive system of human လို့ခေါ်တဲ့လူတွေရဲ့အစာခြေတဲ့အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့ရှင်းပြခြင်းနဲ့ holosoric nutrition that intake of solids organic food solids organic food လို့ခေါ်တဲ့ organic အစားအစာတွေကို intake ရယူပုံရယူတဲ့နီလန်ကိုဒီချေတော့ကသရဝါးတွေအဟာရပြုခြင်းဟိုလိုโซရစ်နျူထရီရှင်းလို့ခေါ်ပါတယ်ဘော်ဒီစနစ်ဒါရစ်ရ ెస్ ပွန်ဆာဘယ်လ်ဖော်ဒီစ်ဖန်ရှင်အစ်သဒိုင်ဂျက်စတစ်စနစ်ဘော်ဒီစနစ်ခန္ဓာကိုယ်အဖွဲ့အစည်းမှာအဲ့ဒီနျူထရီရှင်းလို့ခေါ်တဲ့အဟာရပြုခြင်းနေနဲ့ပတ်သက်တဲ့ခန္ဓာကိုယ်ရဲ့အဖွဲ့အစည်းစနစ်ကိုဒီချေတော့ကဘာစနစ်လို့ခေါ်လဲဆိုရင်ဒိုင်ဂျက်စတစ်စနစ်အစာချေအဖွဲ့အစည်းလို့ခေါ်ပါတယ်သဒိုင်ဂျက်စတစ်စနစ် consists of the elementary canal el and its associative organs salivary glands liver and pancreas အဲ့တော့ဒီချေတို့ခန္ဓာကိုယ်ထဲမှာအစာခြေအဖွဲ့အစည်းမှာအပိုင်းနှစ်ပိုင်းရှိတယ်တစ်ပိုင်းက digestive tract အစာတွေဝင်တဲ့လမ်းကြောင်းဖြစ်ပြီးတော့နောက်တစ်ပိုင်းက associative organs လို့ခေါ်တဲ့အဲ့ဒီအစာလမ်းကြောင်းနဲ့ဆက်စပ်နေတဲ့ organs <laughs> တွေအင်္ဂါတွေအမှန်တကယ်တော့ associative ဆိုတာသူနဲ့ဆက်နွယ်နေတဲ့ glands တွေထုတ်ပေးတဲ့အင်္ဂါတွေဖြစ်တယ် အဲ့ဒီ gland စုပ်ပေးတဲ့အင်္ဂါတွေကဘယ်သူတွေလဲလို့မြင် salivary gland တရွေး gland ရေ liver အသည်းနဲ့ pancreas တို့ဖြစ်တယ်။ကဲသမီးတို့သားတို့ကိုအခုဒီချယ်က function of the digestive system လို့ခေါ်တဲ့အစာခြေအဖွဲ့အစည်းရဲ့လုပ်ငန်းစဉ်လေးကိုပြောပြမယ်။အဲ့တော့ဒီချယ်နောက်ကကနေသမီးတို့သားတို့လိုက်ဖတ်ပါမယ်။ပထမဆုံးဒီချယ်ပြောမှာက chewing အကြောင်းပြောပါမယ်။အလုံးလိုက်ဖတ်ပါ chewing chewing action of the teeth action of the teeth in cutting food into small pieces in cutting food into small pieces ဟုတ်ပြီချူရင်ဆိုတဲ့အဓိပ္ပာယ်ကဝါခြင်းဝါတယ်ဆိုတာဘာလဲ teach လို့ခေါ်တဲ့သွားတွေက cutting food အစာတွေကိုဖြတ်တာ into the small pieces အလွန်သေးငယ်တဲ့အပိုင်းလေးတွေဖြစ်အောင်အစာတွေကိုဖြတ်တဲ့ဖြစ်စဉ်ကိုဒီချေတို့ကချူရင်လို့ခေါ်တယ်။ တပီလိုသားတို့ဒီချက်နောက်ကလိုက်ဖက <inaudible> ်ပါ digestion digestion food change into a form food change into a form that is soluble and that is soluble and can diffuse into body cell can diffuse into body cell အခ <inaudible> ု digestion ပြပါပါ digestion လဲ digestion digestion ဆိုတာပါလေအစာချေခြင်း food change အစာတွေကိုပြောင်းပါ into a form that is soluble ပျော်ဝင်တဲ့ပုံစံဖြစ်အောင်ပြောင်းပါ ပြောင်းဝင်ပြီးပြောင်းဝင်တဲ့ပုံစံဖြစ်အောင်ပြောင်းပြီးတော့မှ body soil ခနာကိုရဲ့ဆဲတွေလေးကို can diffuse စိတ်ဝင်သွားအောင်ပြန့်ရောသွားနိုင်အောင်ပြုတ်ထုတ်တဲ့ဖြစ်စဉ်ကိုဒီချေတော့ကဘာလို့ခေါ်တာလဲဆိုရင် digestion အစာချေခြင်းလို့ခေါ်တာအခုချင်းပြတဲ့အထိသမီးတို့သားတို့နားလဲပါလားနားလဲပါတယ်ဆက်လက်ပြီးတော့သမီးတို့သားတို့ဒီချေက churning လို့ခေါ်တဲ့အစာနယ်ခြင်းနဲ့ပတ်သက်ပြီးတော့ပြောပြမယ်ဒီချေနောက်ကနေလိုက်ဖက်မဲ့ကလေးတွေ churning che contraction of muscular stomach wall contraction of muscular stomach wall soft to break down soft to break down full mechanically into smaller particle full mechanically into smaller particle and mix it with enzyme and mix it with enzymes အခုဒီချယ်ပြောမှာ chaining chaining ဆိုတာအစာနယ်ခြင်းဗာလဲပြန်ပြောပါအစာနယ်ခြင်းအင်္ဂလိပ်လိုဘလိုခေါ်လဲ chaining ဟုတ်ပြီ contraction of the muscular stomach wall အစာအိမ်နံရံရှိတဲ့ကြွက်သားတွေကနေပြီးတော့ soft to break down food အစာတွေကိုပိုပြီးတော့ smaller particle ပိုပြီးတော့သေးငယ်တဲ့အပိုင်းလေးတွေဖြစ်အောင်ဖျက်ပြီးတော့မှ mix it with enzyme လို့ခေါ်တဲ့ enzyme အစာချေရည်တွေနဲ့ mix လုပ်တဲ့ရောလိုက်တဲ့ဖြစ်စဉ်ကိုဒီချေတော့က churning လို့ခေါ်တယ်။အဲ့ဒါ churning ဆိုတာအစာနေချင်းပါ के ราဆိုရင်စက်ပြီးတော့ဒီခြေကဆွဲလိုရင်းเนี่ยပသက်တဲ့အကြောင်းအရာတွေကိုတော့သူကတဆင့်ပြီးတဆင့်ဘလိုအစာတွေကိုမြိုချသလဲဆိုတာကိုပြောပြမှာဖြစ်တဲ့အတွက်သတိလို့သားလို့ထေချာလိုက်ပြီးနားထောင်ပြီးပါဆွဲလိုရင်း move food from mouth into esophagus it begin as a voluntary act which must smoothly into an involuntary reflex အဲ့တော့ပထမဆုံးအစာတွေက mouth ပါးစပ်ကမှတဆင့် esophagus လို့ခေါ်တဲ့ အစာရေမျိုးပြွန်လေးကိုຍောက်တဲ့အဲ့လိုအစာအိမ်ကိုဗက်ဆက်ကနေပြီးတော့အစာရေမျိုးပြွန်လေးကိုသွင်းလာတဲ့အချိန်မှာ voluntary etch လို့ခေါ်တဲ့သီးစည့်ရဲ့လှုပ်ရှားမှုတွေနဲ့ဆင်းတာပထမဆုံးအစာစားလိုက်တဲ့မျိုးချလိုက်တဲ့ esophagus အစာရေမျိုးပြွန်ထီကိုအစာလမ်းကြောင်းဆင်းသွားတာကိုဒီချယ်လိုတည်နေတယ်အစာလမ်းကြောင်းကသီး massmoly into and အဲ့လိုဆင်းသွားရင်းမှဖြည်းဖြည်းချင်းမြင်းချင်းသားသားလေးဆင်းသွားရင်းနဲ့မှနောက်ဆုံးအတွင်းပိုင်းကိုဆက်ရောက်သွားရင် involuntary reflex လို့ခေါ်တဲ့ these aim ရှိတော र र ့တယ်တုတ်ပြန်မှုရေနဲ့ဆက်ပြီးတော့အစာတွေအဆက်စင်းသွားတာကိုတွေ့ရတယ် fro into the volas by the tongue is force into the back of the mouth pharynx ဟုတ်ပြီ tongue တော့ခေါ်တဲ့အစာတွေကလည်ချောင်းကနေပြီးတော့ဝင်လာတဲ့အစာတွေကို roll လိမ့်လိုက်တဲ့အခါမှာ volas လို့ခေါ်တဲ့အစာလုံးလေးဖြစ်သွားတယ်အဲ့ဒီအစာလုံးလေးကိုဘယ်ဟိုပို့လိုက်လဲဆိုတော့ပါဇက်ကနောက်ဖက်မှာရှိတဲ့ pharynx လည်ချောင်းအတွင်းကိုဆက်ပြီးတော့ပို့နေတယ် voluntary contraction of the muscle raises the larynx so that the epiglottis for over the opening of the larynx voluntary contraction of muscles ကြွက်သားတွေကနေပြီးတော့ကျုံလိုက်တဲ့အတွက် larynx လို့ခေါ်တဲ့အသံအိုးလေးကပါဖြစ်လာလေ raises မြင့်လာတယ်အဲ့တော့အသံအိုးလေးမြင့်လာတာနဲ့အတူလိုက်ပြီးတော့သူ့အပေါ်မှာဘာကထပ်ဖုံးပေးထားလဲဆိုရင် epiglottis လို့ခေါ်တဲ့အသံအိုးပုံးလေးကဖုံးပေးထားတယ်အသံအိုးပုံးလေးကလည်းဖုံးပေးထားတာလေဆိုတော့ this action prevere full from entering the trichia လ mm ို့ခေါ်တဲ့လေပြွန်လေးကိုအစာရေဝင်သွားမှကြောက်တဲ့တွေ့အစာရေမဝင်အောင် epiglottis ကမလုပ်ပေးထားလေဖုံးပေးထားလေ breathing is temporarily haltic ဟုတ်ပြီအစာမျိုးချတဲ့အချိန်မှာတော့အသက်ရှူခြင်းကို temporarily ခဏရာကြီးဟော့ဒ်ရပ်ဆိုင်ထားပါတယ် the muscle of the pharynx squeezes themselves into the upper esophagus အဲ့လည်ချောင်းထဲမှာရှိတဲ့အကြွက်သားတွေက ရောက်လာတဲ့အစာဘောလပ်စ်တွေကိုဘာလုပ်လဲစကွိစ်ညှစ်တယ်ညှစ်ပြီးတော့ဘယ်ကိုပို့ပေးလဲအပ်ပါအီဆိုဖဂပ်လို့ခေါ်တဲ့အစာရေမျိုးပြွန်ရဲ့အပေါ်ဘက်ကိုဆက်ပြီးတော့ပို့ပေးတယ်ပယ်ရီစတိုလစ်ဆဝေးကောစသပိုင်းသရစ်သမ်မစ်ကွန်ထရက်ရှင်အော့ဖ်သမက်စကူလာစတောမက်ဝေါလ်သဖူးဒ်ဒေါင်းသအီဆိုဖဂပ်အင်တူသစတောမက်ပယ်ရီစတိုလစ်ဆဝေးဥလိုင်းထချင်ဥရီယာလိုင်းထချင်ရစ်သမ်မစ်ကွန်ထရက်ရှင်အော့ဖ်သမက်စကူလာဝေါလ်လို့ခေါ်တဲ့ကြွက်သားနယံတွေကနေပြီးတော့ แม่ๆช่งไล่ได้အခါမှာဥတွေဟာဥလိုင်းထားခြင်းနေဖြစ်ပေါ်ပြီးတော့မှာအခုနောက်တော့ကဝင်လာတဲ့ Esophagus ကိုຍောက်နေတဲ့အစာရေမျိုးပြင်ကိုຍောက်နေတဲ့အစာတွေကဗယ်ထဲကိုဆက်ပြီးဆင်းသွားလဲဆိုရင် Stomach လို့ခေါ်တဲ့အစာအိမ်ထဲကိုဆက်ပြီးတော့ဆင်းသွားပါတယ်အဲ့တော့အခုဒီချယ်က Mouth ကနေပြီးတော့ Stomach ဒီအစာတွေတစ်ပြေးချင်းဘယ်လိုဆွဲဝင်မျိုးတယ်ဆိုတဲ့အကြောင်းကိုဒီချယ်တမီးတို့သားတို့ကိုတဆင်ပြီးတဆင်ပြောပြသွားတာအဲ့ဒီအရာကိုတမီးတို့သားတို့နားလဲပါလား ဒါဆိုရင်ဒီချက်က absorption လို့ခေါ်တဲ့စုပ်ယူခြင်းเนี่ยပတ်သက်ပြီးတော့ပြောပြမယ်။ဒီချက်နောက်ကနေအဲဒီ absorption ကိုရိုက်ဖတ်ပါ absorption absorption diffusion of solvent nutrients diffusion of solvent nutrients after digestion after digestion through the walls of small intestine through the walls of small intestine into blood and lymph into blood and lymph အခုဒီချက်ပြောမှာကစုပ်ယူခြင်းအင်္ဂလိပ်လို absorption after digestion အစာချေပြီးရင်အဲဒီပျော်ဝင်နေတဲ့ soluble nutrients တွေက through the wall of the small intestine လို့ခေါ်တဲ့ဥသိဉဉံကမှတဆင် blood လို့ခေါ်တဲ့သွေးကြောတွေ limb လို့ခေါ်တဲ့ပြန်ရည်ကြောတွေတဲကိုစိတ်ဝင်သွားတဲ့ဖြစ်စဉ်ကို absorption လို့ခေါ်တယ်။အခုဒီချက်ပြောပြနေတာကအစာချေအဖွဲ့အစည်းမှာဖြစ်တဲ့ function တွေကိုအဆင့်ဆင့်ပြောပြနေခြင်းဖြစ်တယ်။ဆက်ပြီးတော့ ejection အစားအေကိုစွန့်ထုတ်ခြင်းအကြောင်းကို definition ကိုပြောပြမယ်။ဒီချက်နောက်ကအားလုံးလိုက်ဖက်ပါ ejection ejection the elimination of undigested material from the gut the elimination of undigested materials from the gut အစာလမ်းကြောင်း gut တဲ့မှာရှိနေတဲ့ undigested materials လို့ခေါ်တဲ့လုံးဝခြေဖြတ်နိုင်ခြင်းမရှိတဲ့အစာတွေ elimination စွန့်ထုတ်ဖြစ်တဲ့ဖြစ်စဉ်ကိုဒီချက်တွေကဘာလို့ခေါ်တာလဲ ejection လို့ခေါ်တာ ဒီ chair သမီးတို့သားတို့ကိုပထမဆုံးက paramecium လို့ခေါ်တဲ့ဆဲတခုတည်းရှိတဲ့သတ္တဝါလေးတွေဘယ်လိုစားသောက်တယ်လဲသူတို့ရဲ့ feeding method အစားစားတဲ့နည်းလမ်းကိုပြောတယ်ပြီးတဲ့အခါမှာလူတွေမှာတွေ့ရတဲ့ digestive system นี่ပြောတယ်ပြီးတော့နေ့စဉ်နေ့စဉ်စားရမယ့် dietary theme ဘယ်အစာအုပ်စုတွေပါဝင်အောင်စားရမယ်ဆိုတာပြောပြတဲ့အချိန်မှာအခု digestive system မှာဘာ function တွေပါဝင်နေဆိုတဲ့ definition တွေကိုသမီးတို့သားတို့အရှင်းရှင်းရှင်းပြတာဖြစ်တယ် အခုလောက်ဆိုရင်တော့ဒီနေ့ဒီချယ်ရေပို့ချတဲ့ chapter 6တသမာတန်ဇီဝဗေဒဘာသာရပ်မှာပါတဲ့ animal nutrition เนี่ยပတ်သက်ပြီးတော့သဘောပေါက်နိုင်မယ်လို့ထင်ပါတယ်။ဒါကြောင့်သမီးတို့သားတို့ဒီချယ်ပို့ချတဲ့ပို့ချချက်တွေကိုတသမာတန်ဖတ်စာအောင်ねရှင်းတွဲပြီးတော့လေ့လာမယ်ဆိုရင်ပို့ပြီးတော့နားလည်သဘောပေါက်နိုင်မယ်လို့ပြောကြားရင်းနဲ့ဒီချယ်ရေဒီနေ့ပို့ချတဲ့သင်ခန်းစာဒီမှာပဲရန်ားလိုက်ပါတယ်။အားလုံးပဲမင်္ဂလာပါ။ Ven, lava se ama, jesus mae